Sunny Tiyu ne Diamond to mho chao myet tin kita ko du du cho ye lat de ma myin bu ja ba lai me na long lan chang paw Sunny Ju khong aok ka ni sa tin bi ma paw phwa la de Sunny Tiyu to mho kan nan to ha a le na ka ni thong tat bi khat yin kwa ta dan tong chang phya twat ni yin tu ha a yin ka be lu be a khat khe di chong twe ni khe bi ma le a tat 40 won chin ka sa bi dai dai che aom myin ji paw me tu lo be mat yu lai ba မမျော်လိမ့်မယ်ဒီပေါက်လိုငွေအစုလိုက်ပြုံလိုက်ရပါလိမ့်မယ်ဒီလည်းပေါက်နိုင်ပါတယ်မမျော်လိမ့်မယ်အလုတ်အကင်အွင့်လန်းတွေကိုလည်းရရှိလာနိုင်ပြီးကြီးပွားချမ်းသာမဲ့သူပဲဖြစ်ပါတယ်နောက်တစ်ခုကဒိုင်းမွန်းနဲ့ကြောင်မြတ်တင်ဂီတပဲဖြစ်ပါတယ်ဒီလိုတင်ဂီတမျိုးရှိတတ်တဲ့နေရာတွေဟာလက်ညိုလက်ခလဲကြာသာလေးဂျိုခုံနဲ့စနေဂျိုခုံကြားလက်တန်းနဲ့လက်တကြွယ်ကြားဗုဒ္ဓဂျိုခုံနဲ့တနင်္ဂနွေဂျိုခုံကြားမှာအများဆုံးပါလိမ့်ရှိပါတယ်ယရနာဆိုင်လုပ်ငန်း၊ကုန်တယ်၊အယောင်းဝယ်လုပ်ငန်းများ၊ယရနာတူးဖော်ခြင်းလုပ်ငန်းများနဲ့အကျိုးပေးတဲ့ကြောင်မြတ်နဲ့ဒိုင်းမွန်းတင်ဂီတဖြစ်ပါတယ်။ကြောင်မြတ်ယရနာလုပ်ငန်းတွေလုပ်တော့မယ်ဆိုရင်ဒီလိုတင်ဂီတပါရင်အထူးအကျိုးပေးပါတယ်။စိန်ဆိုင်ကြောင်မြတ်ယရနာဆိုင်လုပ်ငန်းတွေနဲ့ကြီးပွားအောင်မြင်မယ်။တွင်ထွက်ပစ္စည်းတွေနဲ့လည်းလွန်စွာအကျိုးပေးပါတယ်။စိန်ဆိုင်ပိုင်ရှင်တွေအားလုံးကလည်းဒီလိုတင်ဂီတမျိုးပါနေလိုက်မှာတော့ရည်ကြီးလက်ခတ်မလွဲပဲဖြစ်ပါတယ်။လူတရားရဲ့ဘဝရည်တည်မှုမှာစီးပွားရေးကအဓိကကျပါတယ်။စီးပွားရေးကမစီမဖြစ်တနည်းနည်းနဲ့စူးစမ်းရှာဖွေမှပဲစာဝတ်နေရေးအခက်အခဲတွေကိုကျော်လွှားနိုင်ကြပါမယ်။ဆိုလိုတာကလက္ခဏာပါတာရက်တစ်ခုကပညာရက်တစ်ခုနဲ့ဘဝအတွေ့အကြုံတွေကိုပေါင်းစပ်ပြီးအဖြေရှာဖွေထောက်ရတဲ့အလုပ်လုပ်ဖြစ်ပါတယ်။အတိန်ဆောင်မခံပါဘူး။နည်းနည်းလေးအတိန်ဆောင်အဖြေထုံးမိပြီဆိုရင်တက်တက်ဆင်အောင်လွယ်မှားသွားနိုင်ပါတယ်။ဒါကြောင့်အရေးအကြောင်းဂျိုးကုန်လက်ချောင်းအင်္ဂါရက်တွေကိုဆက်ဆက်ပြီးတွေးခေါ်ကြရပါတယ်။ပုံမှန်ပြထားတဲ့လက္ခဏာကသတိမမူဂူမမြင်လို့ဆိုသလိုပဲပေါ်ပေါ်ဆဆသတိမထားမိရင်တိုးတက်အောင်မြင်တဲ့ဘဝနဲ့လွဲချော်ရပါတော့မယ်။လက္ခဏာရှင်ရဲ့တနင်္ဂနွေလက်ချောင်းလက်တကြွယ်ကပုံမှန်နေတာမဟုတ်ပါဘူး။တာမန်လူပုဂ္ဂိုလ်အများစုကတနင်္ဂနွေလက်ချောင်းကကြာသာပြီးလက်ညိုထက်ရှည်ရပါမယ်။ဒါပေမဲ့ဒီလက္ခဏာရှင်ကလက်ညိုထက်လက်တကြွယ်ကပိုပြီးတိုးနေပါတယ်။နောက်ပြီးဗုဒ္ဓဟူလက်တန်းကလည်းတိုးနေပါတယ်။ဒါကြောင့်လက္ခဏာရှင်ကအားငယ်ဆိုးရွံ့ကြောက်စိတ်အမြဲဝင်ပြီးစီးပွားရေးလူမှုရေးတွေမှာတိုးဖို့ထိတ်လန့်နေတယ်လို့ယူဆရပါမယ်။နောက်ပြီးညာလမ်းကြောင်းကအသက်လမ်းကြောင်းနဲ့အချိန်တော်ကြာပူကပ်နေပြီးမှခွဲထွက်နေတာကိုတွေ့မြင်နိုင်ပါတယ်။ဒါကအလုပ်တစ်ခုကိုပြင်းကြီးလေးတွဲပြီးတော့ဒီနေ့လှုပ်တင်တာကိုနောက်နေ့မှလှုပ်မယ်။အဲ့ဒီလိုမျိုးအချိန်ဆွဲတတ်ပါတယ်။ခြုံပြီးပြောရရင်ဘဝတိုးတက်ဖို့အတွက်ကြောက်ရွံ့အားငယ်ပြင်းကြီးတတ်တဲ့အတွက်ကြာရှုံးမှုတွေနဲ့ပဲအချိန်ကုန်လွန်ရပါတော့မယ်။ဒါကြောင့်မိမိကိုမိမိတတိမထားပဲညံမမြင်ဂယုမဆိုင်ရင်နင့်နာရပါမယ်ဒါပေမဲ့လည်းလက္ခဏာရှင်ကမိမိရဲ့ဇာတာမိမိရဲ့လက္ခဏာအတွင်းသဘောကိုကြိုတင်ပြီးသိနေခဲ့မယ်ဆိုရင်ဝိရိယထားအားစိုက်ပြီးညံနဲ့တွေးခေါ်ကြံစီလောက်ကိုင်မယ်ဆိုရင်အစိုးရကအကောင်းကြီးပေါ်လာမဲ့အကြောင်းပြောကြားရင်းနဲ့ပဲဒီအကြောင်းအရာလေးကိုအဆုံးသတ်လိုက်ပါတယ်ခင်ဗျာခုပေါ်ပြပေးလိုက်တဲ့ဘယ်လက်ဘွားပိုင်ရှင်ကအသက်30ကျော်အမျိုးသမီးတူဖြစ်ပါတယ်ဒီအမျိုးသမီးရဲ့လက်ကိုအချက်3ချက်နဲ့အပြေရှာကြည့်မှဖြစ်ပါတယ်။ပထမတစ်ချက်ကပြီပထွက်ပြီးလောက်ကန်နေထိုင်တင်ပါတယ်။အလောက်ကန်နဲ့ပတ်သက်တဲ့ကံလန်းချောင်းကပြီပနဲ့ဆိုင်တဲ့တနင်္လာဂျိုခုံကနေစထွက်ခြင်းနဲ့ပြီပခရီးသွားလမ်းချောင်းတွေတင်ရှားအားကောင်းခြင်းတို့ကြောင့်ပဲဖြစ်ပါတယ်။ဒုတိယတစ်ချက်ကသူကဝန်တန်းလုပ်ငန်းပဲလောက်ကန်တင်ပါတယ်။ဘာကြောင့်လဲဆိုတော့ဦးကောင်းလမ်းချောင်းနဲ့အသက်လမ်းချောင်းကအပြားရှည်လျားစွာပူပေါင်းပြီးဦးကောင်းလန်းကတနင်္လာဂျိုကုံဘက်ကိုကွေးညွတ်နေခြင်းကြောင့်ဖြစ်ပါတယ်။ဒီလိုလက္ခဏာမျိုးကစွန့်စားရတဲ့တတိနေခြင်းကြောင့်ဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့သူကစေးပညာပါရဂူဘက်ကိုဆက်ပြီးတင်ယူမယ်ဆိုရင်ခွဲစိတ်ကုသပညာရက်ကိုအထူးပြုပြီးရွေးချယ်တင်ပါတယ်။ဘာကြောင့်လဲဆိုတော့အင်္ဂါဂျိုကုံမှာတွီးကံပုံတင်ဂေတရှိနေပါတယ်။ပြီးရင်ဦးကောင်းလန်းကျောင်းနဲ့အသက်လမ်းကျောင်းက2စင်တီမီတာလောက်ပူးနေပါတယ်။ဒီလိုလက္ခဏာမျိုးကရဲရင်ချင်းသွေးထွက်တန်ယူကိစ္စတွေမှာစိတ်တည်ငြိမ်ခြင်းစိတ်ဆက်သေးကြခြင်းတွေကြောင့်ခွဲစိတ်ကုသတဲ့နေရာမှာအထူးကျွမ်းကျင်ကြလို့ပဲဖြစ်ပါတယ်အသက်လမ်းကြောင်းဘေးက၄တောက်ကွက်လျက်နဲ့ညာလမ်းကြောင်းကတိတိတသာပြတ်နေခြင်းတို့အကြောင်းပဲဖြစ်ပါတယ်လက်ဝါးပြင်ပေါ်မှာလက္ခဏာအရေးကြောင်းလို့ခေါ်တဲ့အသက်လမ်းကြောင်းကံလမ်းကြောင်းဥကောင်းလမ်းကြောင်းအလုံးလမ်းကြောင်းနဲ့အောင်မြင်လမ်းကြောင်းတို့ပါရှိပါတယ်ဒါအပြင်ဆက်ဝိုင်းကျွန်းအဆက်မဲ၄တောက်ကွက်စသည်များလည်းပါရှိတတ်ပါတယ်အဲ့ဒီအမှတ်သားတွေကလက္ခဏာရေးလမ်းကြောင်းတွေပေါ်မှာတော့လကောက်ဘေးမှာတော့လကောက်ပူးတွဲပြီးတော့ပါရှိတတ်ပြီးတော့ကောင်းကျိုးဆိုးကျိုးတွေကိုရရှိစေပါတယ်
လီတော့ကွက်ရဲ့သဘောအရာကတော့အကာအကွယ်ပေးခြင်းသဘောကိုဖြစ်စေတတ်ပြီးတော့နှလုံးလမ်းကြောင်းပေါ်မှာပါရှိမယ်ဆိုရင်နှလုံးယောဂါကိုပျောက်ကင်းစေပါတယ်။ကံလမ်းကြောင်းမှာရှိမယ်ဆိုရင်တော့ကံဆိုးမှုတွေကိုကာကွယ်ပေးနိုင်ပါတယ်။အောင်မြင်လမ်းကြောင်းမှာရှိမယ်ဆိုရင်တော့ကြဆိုးမှုကိုကာကွယ်ပေးနိုင်ပါတယ်။ဥကောင်းလမ်းကြောင်းမှာရှိရင်တော့ဥကောင်းယောဂါခေါင်းကယောဂါအုံနောက်ယောဂါဖြစ်ပွ
ရေနဲ့မီးပေကกินလို့ချင်းဥဘိုက်အစာအိမ်ယောဂါတွေကိုတတ်တာပျောက်ကင်းစေနိုင်ပါတယ်။ဒါပေမဲ့လည်းဒီအမတ်သားကအကာအကွယ်လုံခြုံလုံးနဲ့ထောင်အချုပ်ခံရမှုကိုလည်းကြုံတွေ့ရနိုင်ပါတယ်။နောက်တစ်ခုကတော့ပုံမှန်ပြထားတဲ့အတိုင်းဥကောင်းလန်းချောင်းရဲ့ပြတ်တောက်မှုကတည်တာနေမှာဆိုရင်ဘဝတစ်လျှောက်လုံးအရေးကြီးကိစ္စတွေမှာဆုံးရှုံးမှုကြီးကြီးမားမားတွေဖြစ်တတ်ပါတယ်။အမှန်ကိုအမှားထင်အမှားကိုအမှန်ထင်ပြီးအရေးစွန့်လောက်ကင်ခြင်းကြောင့်ဆုံးရှုံးနစ်နာရမှုတွေအထူးဖြစ်တတ်ပါတယ်။ပင်ကိုစွမ်းရည်ဘလောက်ပဲရှိရှိကိုယ့်ရဲ့အရေးချင်းကိုအသုံးမချတတ်ဖြစ်နေတတ်ပါတယ်။ပျက်စီးနေတဲ့နှလုံးလမ်းကြောင်းအပိုင်းပိုင်းပြက်နေတဲ့ကံလမ်းကြောင်းတို့နဲ့ပေါင်းဆက်ပါဝင်မှဆိုရင်ငယ်စဉ်အသက်20မကျော်ခင်ကာလမှာပဲလမ်းမကိုရောက်တတ်ပြီးလမ်းမှန်ကိုပြန်ရောက်ဖို့အထူးခက်ခဲပါလိမ့်မယ်။တချို့ကဥကောင်းလမ်းကြောင်းတန့်ရှင်းနေပေမဲ့အသက်အပိုင်းချတစ်ခုမှပြတ်တောက်မှုဖြစ်ရင်အာနိသင်္ကတမျိုးဖြစ်သွားပြန်ပါတယ်။အဓိကကတော့တခြားသောဥကောင်းလမ်းကြောင်းအင်အားကိုတောက်ပံ့ပေးနေတဲ့အခြေအနေတွေကိုလည်းသေချာစစ်ဆေးရပါလိမ့်မယ်။မိမိတို့ရဲ့လက္ခဏာမှာဥကောင်းလမ်းကြောင်းပြတ်တောက်မှုတစ်ခုခုရှိနေမယ်ဆိုရင်ဘဝတစ်လျှောက်လုံးမှာရှုံတဲ့ကိစ္စတွေကိုတောင်းဝင်ရတဲ့ကိစ္စတွေမှာပိုပြီးတတိရှိပေးသင့်ပါတယ်။အထူးသဖြင့်အဲ့ဒီလူမျိုးကကိုဒုက္ခကိုရှာတတ်တဲ့အခြေခံစိတ်ကလေးလည်းရှိနေတတ်ပါသေးတယ်။နှလုံးလမ်းကြောင်းမှာတည်ရမှုမရှိပဲအတက်ကလေးတွေဖြာထွက်နေတဲ့နှလုံးလမ်းကြောင်းမျိုးကယခုနောက်ပိုင်းကာလတွေမှာကလေးတငယ်တွေကနေအစတွေ့ရအလွန်များပြားလာပါတယ်ပုံမှန်ပြထားတဲ့အတိုင်းမဟုတ်တော့လူ၈ယောက်မှာ၆ယောက်လောက်ကနှလုံးလမ်းကြောင်းတန့်ရှင်းမှုအားနေကြပါတယ်ခံစားချက်တည်ငြိမ်မှုအားနေခြင်းတည်ငြိမ်ရင်တောင်မှကာလကြာရှည်စွာတည်ငြိမ်ခြင်းမျိုးထက်မနောကံလို့ခေါ်တဲ့စိတ်နဲ့အမျိုးမျိုးသောဖောက်ပြန်မှုကိုတွန်းအားပေးတဲ့လမ်းကြောင်းအမှတ်အသားမျိုးဖြစ်ပါတယ်အဲ့လိုအောက်ကိုစိုက်နေတဲ့အတက်တွေဥတီတဲ့ဂျိုးခုံအနေထားပေါ်လိုက်ပြီးအာနိသင်တွေကွဲပြားတတ်ပါတယ်အထူးသဖြင့်အဲ့ဒီတောင်ရဲ့အချစ်ရည်တွေမှာပုံမှန်ပြထားသလိုမျိုးအတိအကျပါဝင်နေမယ်ဆိုရင်စိတ်ကစားခြင်းစိတ်နဲ့မိမိသက်ဆိုင်သူအပေါ်တည်ငြိမ်မှုအားနေခြင်းရုပ်ပိုင်းဆိုင်ရာတည်ငြိမ်ရင်တော့မှစိတ်ပိုင်းဆိုင်ရာတည်ငြိမ်မှုအားနေတတ်ကြပါတယ်ချစ်သူရည်စားအပြိုင်ထားခြင်းခံစားချက်ပိုင်းဆိုင်ရာအချစ်ရည်အဲ့ဒီတောင်ရည်တွေမှာရှုပ်ထွေးမှုတွေဖြစ်နိုင်ခြင်းကိုအားပေးတဲ့အမှတ်အသားတစ်ခုလည်းဖြစ်ပါတယ်။တချို့ပညာရှင်တွေရဲ့အဆိုအရအောက်မှာစိုက်ဆင်းနေတဲ့အတက်တစ်ခုရဲ့အသက်ပိုင်းခြားအခြေအနေပေါ်ကြည့်ပြီးအိမ်တော်ကြီးဖောက်ပြန်နေတဲ့သူကိုဖောက်ပြန်ရမဲ့သူရဲ့လက္ခဏာပေါ်ပြပါအခြေအနေပေါ်မူတည်ပြီးအတိအကျတော်လကောက်အတိုင်းတာတစ်ခုထိတော်လကောက်စစ်စေးခတ်မှန်းနိုင်ကြပါတယ်။တောက်ကြဂျိုးခုံအင်အားပေါ်မူတည်ပြီးတော့လည်းအာနိသင်အမျိုးမျိုးဖြစ်ပေါ်စေပါတယ်။တချို့လက္ခဏာပညာရှင်တွေကအဲ့ဒီနှလုံးလမ်းကြောင်းပါတိုင်းအချစ်ရေးမှာစမ်းပွင့်တဲ့သူအထူးဆွဲဆောင်အားကောင်းပြီးစန့်ကျင်ဘက်လိန်နေကြမှာရေပန်းစားတဲ့သူစသဖြင့်မတ်ချက်ပြုတ်ထားတာတွေတွေ့ရပါတယ်။တကယ်တမ်းတော့အဲ့ဒီနှလုံးလမ်းကြောင်းရဲ့အာနိသင်သက်သက်မှာစမ်းနဲ့ညှို့တက်ရှိခြင်းထက်ရှုပ်ထွေးတဲ့အချစ်ရေးအိမ်တော်ရေးဆက်ဆံရေးတွေကိုပဲဖြစ်ပေါ်စေခြင်းတစ်မျိုးတဲ့အာနိသင်ရှိစေပါတယ်။ညှို့တက်အားကောင်းခြင်းစန့်ကျင်ဘက်လိန်များကြမှာအထူးမျက်နှာပွင့်ဒီပန်းစားချင်းတွေကအဲ့ဒီနှလုံးလမ်းကြောင်းပါတဲ့လက္ခဏာရှင်ရဲ့တောက်ကြဂျူခုံ၊ကြာသာဘေးဂျူခုံနဲ့တနင်္လာဂျူခုံမှာစတင်တဲ့ကံလမ်းကြောင်းနဲ့လည်းအတူသက်ဆိုင်ပါတယ်။နှလုံးလမ်းကြောင်းရဲ့အာနိသင်ကြောင့်မဟုတ်တာကိုကြွယ်ကြွယ်ပြားပြားသိမြင်ဖို့အတူလိုအပ်ပါတယ်။မိမိကိုယ်တိုင်လည်းပတ်ဝန်းကျင်မှာလက်တွေ့သုတေသနပြုကြည့်ပါ။လေးနက်တဲ့အကြောင်းအရာတွေကိုသိရှိရပါလိမ့်မယ်။အဲ့ဒီနှလုံးလမ်းကြောင်းမျိုးမိမိမှာပါဝင်နေမယ်ဆိုရင်လည်းစိုးရိမ်စရာမလိုပါဘူး။ပင်ကိုထက်စိတ်တည်ငြိမ်မှုရရှိအောင်နေ့စဉ်ပုံမှန်လေ့ကျင့်ပေးရုံနဲ့အသက်ပိုင်းခြားလိုက်ခံစားချက်ပိုင်းဆိုင်ရာစိတ်ပြောင်းလဲမှုတွေဖောက်ပြန်မှုတွေကိုအထူးထိန်းသိမ်းနိုင်ပါလိမ့်မယ်